ဒိုင်လိုကြီးရဲ့မြေမာရောတောင်တခြားလူရဲ့မြေမာရောအဲ့ဒီအငယ်ဆုံးလေးကသူအားနေလို့သူဝိုင်းပြောကြတာရှိတယ်။ဒါပေမဲ့ကျွန်တော်တို့တခါမှအဲ့လိုမျိုးဟိုဟာထင်လည်းမထင်ခဲ့ဘူး။သူအဲ့လိုမျိုးလည်းမတတ်မထားဘူး။ဒါညီလေးမင်းကတော့ဒီလိုရှိအောင်ပါပဲ။ဒါပေမဲ့နောက်ခါကျရင်ဒီလိုမဖြစ်စေနဲ့။ဒါလေးကိုဘယ်လိုလေးလှုပ်လိုက်ဆိုပြီးကျွန်တော်တို့ကကြံဝိုင်းပြီးရယ်။ကျွန်တော်လည်းကျွန်တော်တို့တက်နိုင်တဲ့ဘက်ကနေပြီးရရသလောက်ကိုကျွန်တော်တို့ပံ့ပိုးပြီးတော့ဝိုင်းဖြည့်ပြီးဆိုကြတာပေါ့အဲ့လိုမျိုး။တချို့အဲ့လိုပြောရဟောပေါ့နော်။အဟိုဟောပေါ့နော်။ rap နှစ်ယောက်ကပေါ့နော်။ကျွန်တော်တို့နှစ်ယောက်ကဆရာကြီးပေါ့။ကိုယ်ကြီးကြောင့်လည်းအားနဲ့နေစူးစမ်းကြပါအောင်ဘယ်နေရာလေးကဘလို့ဖြစ်နေရဲဆိုပြီးတော့တချို့ကဝိုင်းပြီးတော့ဝေဖန်ပြီးအဲ့လိုဝေဖန်ပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်အားလုံးအဲကိုကိုမအောင်မြင်တဲ့အတွက်ပေါ့နော်ကိုပြန်ပြုတ်ပြင်လို့ရပါဘူး just stop ပြုတ်တာရောညီလေးကြောက်လို့ထင်အဲ့တော့မထင်ဘူးကျွန်တော်လည်းအကောင်းဆုံးစူးစမ်းခဲ့လို့ထင်တာပဲရန်ပြုံမြုပ်မှန်တယ်ပြောတော့ဒီနေ့ surprise ပေါ့နော် surprise ပေါ့အာကျွန်တော်တို့ဒီလို plan နေရှိမယ်ဆိုတော့မသိဘူးပေါ့နော် just call ပဲတည်တာ just call ကလည်းဘယ်လိုခေါ်မယ်ဆိုရဲ့အစီအစဉ်ကျွန်တော်တို့မသိတာဘူးဒါပေမဲ့ခုနကအလိုမျိုးလုတ်တက်ကြီးနာမည်ထားခေါ်ပြီးတော့ဟိုဟာဖြစ်သွားတဲ့အချိန်မှာကျွန်တော်တို့လုံးဝအားအသင့်ရတယ်တကယ်လည်းပျော်သွားတယ်ထင်သားပဲနဲ့ထင်သားပဲနဲ့ပေါ့နော်ဒါမှန်တယ်ပြောရင်ခံစားချက်ကပါတာမပါတာထက်ကိုပြောတာဒါကျွန်တော်တို့အတိမတ်ပြုပြီးနောက်တစ်ချိန်ကိုရေးပြရဆိုတာလေးကိုတော်တော်ဝမ်းသာမိပါတယ်။ဖန်ကောကကြတော့ပုံမှန်တိုင်းဆိုရင်တို့ဖန်တယ်လို့ပဲလို့သတ်မှတ်လို့ရတယ်။ညာကြ just score ကြတော့ just score ကြတို့အကောင်းနဲ့ရမှအကောင်းဆုံးရွေးရမှာလေ။အချိန်မှာတော့တို့အဆင်ပြေတဲ့လူအကောင်းဆုံးချုံးမွေးတဲ့လူပဲရွေးမယ်လို့တော့ထင်တယ်။အဲ့တော့ just score ကတော့ကျွန်တော်အများကြီးတော့မမျှော်လင့်ခဲ့ဘူး။ဒါပေမဲ့ဖန်ကောကတော့မျှော်လင့်တယ်။ဘာဖြစ်လို့ဆိုတော့ညာကြတော့ဖန်နေနဲ့ပြန်ရမှာလေ။အဲ့လိုဖြစ်တဲ့အတွက်ဒါပေမဲ့ကိုကမထင်မဖဲနဲ့ဖန်နေသွားတဲ့အတွက်ကြောင့်ပြောမယ်ဆိုဖန်9ယောက်လေ9ယောက်မှာကျွန်တော်တူးရတယ်ဝမ်းအောင်မမီလိုက်တော့အချိန်မှာကျွန်တော်ဖန်ကောလည်းပြုတ်သွားဘာဖြစ်ဖြစ်ဂျင်းနဲ့ပါတယ်ဘယ်လောက်ထိချစ်လဲဆိုတော့တီးရတဲ့အတွက်လေစစ်ပြိုင်နေပါတယ်ကျွန်တော်ပြိုင်ပွဲပဲဘလူးပြိုင်ပွဲတွေပဲရှိပါတော့တချင်းဆိုပြိုင်ပွဲတွေမှာကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားတော့မှာပါအဲကျွန်တော်အဲ့အတွက်ကျွန်တော်တို့အများကြီးအားပေးကြပါအောင်ဝမ်းရံပေးကြပါအောင်ဒါကကျွန်တော်တို့ဒါပြောမယ်ဆိုကျွန်တော်တို့ copy ပဲပေါ့နော် copy ဆိုတာကျွန်တော်အရင်ကဟိုဟာဒီနွေဤဝင်နေကွန်ပျူတာနိုင်လို့ဆိုတာဝင်သက်ထွက်သက်တဲ့ချင်းလေးကိုကျွန်တော်တို့ကကျွန်တော်တို့ version နဲ့ပေါ့ကျွန်တော်တို့စာသားရင်းနဲ့ပြန်ပြီးတော့ပြင်လာတာပါအဲ့တော့ကျွန်တော်တို့ print တော့ဟုတ်အာဟုတ်ကဲ့ဒါကျွန်တော်တို့တီးဝယ်လုံးကတော့တောင်းတာမှာပေါ့အဲ့ဒါကျွန်တော်တို့ကိုယ်တိုင်လုပ်တာမဟုတ်ဘူးဒါကျတော့အကြီးပိုင်းနဲ့လုပ်တာအကြီးပိုင်းနဲ့ကျွန်တော်ကကျတော့ဒီချင်းတို့ကရရတယ်အဆင်ပြေမင်းတို့ရေးဆိုကျွန်တော်ဘက်ကရေးဖို့အဆင်ပြေအဲ့လိုပုံစံမျိုးကျွန်တော်အကောင်းဆုံးလုပ်ဖောက်ပါတယ်ပြောဒီတခြင်းကလည်းကျွန်တော်တို့စိတ်တကြနေတဲ့တငယ်ချင်းတွေချင်းချင်းအားပေးတဲ့တခြင်းပုံစံတော့ပြန်ရေးထားတယ်အဲ့လိုပုံစံလေးပြောဒီတခြင်းတွေကကျွန်တော်တို့အခုမှစပြီးဖန်တီးလိုက်ကြတာလည်းမဟုတ်ဘူးကျွန်တော်တို့ရုံးနေပြိုင်ပွဲတွေလုပ်ကြတဲ့ကကျွန်တော်တို့ဆရာတခြင်းစပြီးရေးခိုင်းနေတာပေါ့နော်အဲ့မှာကျွန်တော်တို့ပထမဆုံးစရေးပြတဲ့တခြင်းတွေကဒီတခြင်းလေးပါဒီတခြင်းလေးကိုဆရာရပြီဒီတခြင်းကငါတို့လုပ်လို့ရတယ်မင်းတို့ဒီတခြင်းလေးယူလိုက်မင်းတို့ဒါလေးကိုဖန်တီးလိုက်ဆိုပြီးတော့ကျွန်တော်တို့အကောင်းဆုံးပြောင်းဖန်တီးထားတာပါတာမီးရာတာမီးရာပေါ့အဓိကအကြောင်းအရာကို၃ယောက်ကြာတိုင်ပြီးတော့ငါတို့အကြောင်းမငါတို့ရေးကြမယ်ကွာဆိုပြီးတော့အဲ့လိုမျိုးစာသားတော့အကုန်လုံးတူတူထောက်တာပါပဲဒီဟာတော့ဟုတ်ဆိုတော့ rap တွေကိုပြန်ပြောင်းသေးရလားဘက်ကတော့အကုန်လုံးကိုပေါ့ကြီးပြောင်းလာတာဟုတ်တယ်ကိုပေါ့ကပြောင်းတာပေါ့နော်ဟုတ်ကဲ့ဘာလို့အားပေးဖြစ်လဲဆိုတော့ကျွန်တော်အခုကျွန်တော်တို့ကပြန်ရောက်သွားတဲ့ခါကျရင်၃ယောက်တူတူညာဘက်ရှိတဲ့အချိန်မျိုးကြီးကြရင်ပေါ့အဲမီတင်လေရလို့တော့မဟုတ်ဘူးပေါ့နော်တောင်းတာတူထိုင်ပြတဲ့ခါမျိုးကြီးကြရင်စကားပြန်ပြောဖြစ်တယ်ညောင်ရေးအကဒီဘွားတော့ဘယ်နာလေးတော့ဘယ်လိုဖြစ်တယ်နော်အောင်းနေရောက်လေဘယ်နာလေးတော့ဘယ်လောက်လေးလူလေးအဲ့ဒါလေးပေါ့တယောက်နဲ့တယောက်ကိုပြန်ပြီးတော့ตัวแล้วตัวก็คุยรู้บรรณาลิจ่ายบลูลิลงได้เราก็บลูอึนเปียกามเลยสู่อ่ะมูลีก็เอาหมูเตียวๆซัพพอร์ตติ้งไวน์ไปจ่าแล้วแล้วชื่อก็เราตูไนมาเลยชื่อออกมาป่ะตูไนเนี่ยเว้ยเสร็จไปเมียออกมาเราโอเคเราก็ปะเนาะโหซะป่ายเนี่ยนี่คู่เฉิงที่โหเนเน่ๆแมๆปะเนาะคู่เฉิงนี้เราก็อัพเนเจอร์ไปเตะดิเปี่ยวชิงซีได้เราตะเกเจซุติมาเลยสายเนี่ยตะเกเจซุติมาเลยเราฟันโกเนี่ยปล่อยลงมาเลยเราประมาณส่วนโหวันเนาะวันเน่ล่ะปะเนาะအဲ့မဲ့ငါတို့အားပေးရလူလည်းမနေဘူးဆိုတော့စိတ်လေးတော့ကျွန်တော်တို့မှရှိခဲ့တယ်။အဲ့ဒီအတွက်လည်းကျွန်တော်တို့ပရိသတ်တွေကိုကျွန်တော်တို့ကျွန်တော်ဆို post တောင်တင်ပြီးတော့ဟိုဟာဖြစ်တယ်ပေါ့နော်။ပရိသတ်တွေတယောက်ချင်းစီတောင်ကျွန်တော်တို့တကယ်ကျေးဇူးတင်တယ်။ကျွန်တော်တို့လည်းအကောင်းဆုံးစူးစမ်းခဲ့တယ်သူတို့လည်းကျွန်တော်တို့အကောင်းဆုံးစူးစမ်းပေးတယ်။အဲ့ဒီအတွက်သူတို့လည်းကျွန်တော်တို့လုံးဝမလိုဘူး။ကျွန်တော်တို့လည်းဒီထက်အများကြီးအားဖြစ်လာအောင်လို့ဆက်ပြီးတော့အားပေးပါလို့ဒီထက်အများကြီး supporting wine ပေးကြပါလို့ပြောချင်ပါတယ်။အားလုံးကိုတကယ်ကျေးဇူးတင်ပါတယ်နော်။အားလုံးပါတယ်။ဆက်ပါတယ်။